ี่กักงานล้านดูโบราณป้องหนูพรีเมียยาตรีอ่อนตั้งสุดขวดต้องเล่นมาเล่นงามยูลูกพรีเมียยาตรีอ่อนวันยูพองพองพองพี่เราเทพี่เราหมวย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 พี่เราต่อกาแฟสุดพรีเมียถ้าจะน้อยพรีเมียตรีอ่อนกาแฟบ่เบียกูยงจีเร่กูเย่กาแฟพรีเมียเย่คุณภาพကလေးသူကိုယ်တိုင်လည်းပထမဆုံး pressure နဲ့မှာပြန်ကြည့်ရတဲ့အချိန်မှာကိုယ်တိုင်လည်းအဲ့လိုငုံမိတယ်ငုံမိရဆိုတာလေဟိုအဲ့တုန်းကဝမ်မုံ character နဲ့အကြိုက်နေခဲ့တာဆိုတော့လေအဲ့တုန်းကအဲ့လိုခံစားချက်တွေပြန်ရောက်လာတာတို့လိုမသိမပြောတတ်ဘူးအဲ့လိုတစ်မျိုးကြီးပဲခံစားရတယ်ပေါ့နော်အဲဆိုတော့ team ပြိသက်တွေအတွက်လည်းဒီမှာပါဝင်တဲ့သူတို့တယောက်ဆောင်တယောက်ချင်းစီတိုင်းပေါ့နော်ပါဝင်တဲ့ team တစ်ခုလုံးပေါ့အကောင်လုံးကအဆုံးကိုကြိုးစားရကြတယ်။နောက်တက်နိုင်တဲ့လောက်ပြိဿတ်ကိုခံစားချက်အစစ်မှန်ပေးဖို့ကြိုးစားရကြတယ်ပေါ့နော်။ဆိုတော့ခါကြတော့ပြိဿတ်အတွက်ထူးခြားတဲ့ taste တွေတစ်ခုဖြစ်မယ်။ဘာလို့သူတို့ကိုယ်တိုင်အတွက်လဲသူတို့ဆိုပေါ့နော်။သူတို့ကိုယ်တိုင်အတွက်လဲဒါဟိုထူးထူးခြားလေးကြုံတွေ့ခဲ့ရတဲ့ရည်ရွယ်ချက်တွေကြုံ။ဆိုတော့ပြိဿတ်အနေနဲ့လဲကြည့်လို့ရှိရင်တော့အဲ့လိုထူးခြားလေးဖြစ်မယ်လို့ထင်ပါတယ်ဟုတ်။အဲ့တော့မပြောကြဘူး။သူပေါ်လဲမှုတည်ရပါနော်။သူကလဲသူ့မှာ project ကြီးအများကြီးပဲ။ကိုနာကြီးကသူ့ကိုကင်ထားရတာရှိတယ်။မပြောတတ်ပါဘူး။ဒါပေမဲ့ခေါက်ခေါက်တော့ပြန်ဆုံပါပါ။နောက်တစ်ခေါက်တော့ချရတာရဲ့ Yeah, action. Yeah. အရင်လည်းအပြင်မှာအရင်ရီရရုပ်ရှင်တွေကလည်းချားစီ။ယုတ်ဒီဆိုတော့လူရကျွန်တော်တခါလေးလန့်တယ်အပြင်မှာမဟုတ်ပါဘူးကျွန်တော်အမြဲတမ်းအဲ့လိုပြောင်ပြောင်ပြည့်ပြည့်နေပြတ်ပါတယ်။ဒါပေမဲ့ comedy ကလေရုပ်ရှင်အနေနဲ့ရိုက်မယ်ဆိုတော့အရန်ခက်တယ်။အဲပထမအောင်ဆုံး script ရေးတဲ့နေရာမှာတော့တော်တော်ခက်တယ်။ဆိုတော့ comedy ရောလှုပ်ချင်တဲ့အတိုင်းပဲမလှုပ်ရဲသေးဘူး။အဲစူးစမ်းကြည့်မယ်ပေါ့နော်။ဟုတ်တစ်ချိန်ချိန်မှာလှုပ်ဖြစ်မှာ။ယောက်ျားကတော့ပြောတယ်ပေါ့နော်သူ့မိန်းမဘာလို့ရည်မသိအဲ့ interview တွေ့ထားလို့သူ့မိန်းမကိုတခြားလူတယောက်ရဲ့မိန်းမဖြစ်သူဒီကမှမြင်လို့ရတယ်ပေါ့နော်ဘာလို့ဆိုကိုစံနဲ့ chemistry အရင်ကောင်းလို့ဟုတ်တယ်သူကိုစံအောင်လည်းအရင်ကြိုက်တယ်ပေါ့နော်အဲ့ကောင်ကတော့ chemistry တန်းတူတူတက်ထားဘူးလို့ chemistry ဆိုတော့ဘလို့ပြောလဲနော်ကို acting workshop တွေလည်းတက်လိုက်တော့လေအဲ့မှာရင်းနေဝပုံမှန်ဆိုတော့သူတို့အပြင်မှာဆက်တွေ့ရဆိုတော့ကိုစံဆိုသူတကယ်အဆအလိုတီတီနဲ့အပြင်ပွဲမှာတွေ့ဘူးလေအဲဒီကောင်ကဆိုရင်ကြောက်တယ်ပေါ့နော်ဘာလို့ဆိုတော့ကိုထက်ဟိုအသက်လည်းကွာ3နှစ်လောက်3နှစ်လောက်ကြီးရယ် right ဟုတ်ပါတော့အသက်လည်းကွာတဲ့ခါကျော်လေအဲ့လိုနည်းနည်းကြောက်တယ်ပေါ့နော်အဲဒါမဲ့အဲ့လိုအဲ့ acting workshop တွေပါလုပ်လိုက်တဲ့ခါကျတော့ဟိုဘာမှရှိနေတာတွေပါအဲ့လိုမရှိတော့ဘဲနဲ့အဲ့လို acting တော့ရမ်းစင်ပြီးသွားချစ်လို့ရပါ Yeah. ကိုနာကြီးကကျွန်တော်အရင်က respect ပေးရ director တယောက်ဆိုတော့သူ့ရဲ့ comment ကကျွန်တော်အတွက်ဟောပေါ့ it means a lot เนาะ so သူအဲ့လိုပြောရတဲ့ actor တယောက်အနေနဲ့အရင်ကုန်ယူရယ်အရင်လည်းဝမ်းသာပါဟုတ်ကဲ့ကျွန်တော်တို့ now or never တော့အလုံးပြီးပြီလို့မျှော်လင့်ပါတယ် October 31ရက်နေ့ကစပြီးတော့အခုတနင်္ဂနွေလုံးမှာစပြီးပြသနေပါတယ်အဲအကြောင်းမလို့အားပေးကြပါအောင်လို့ကျွန်တော်အကောင်းဆုံးကြိုးစားထားပါဟုတ်အဲသူတို့ now and ever ဖွဲ့သားတွေအားလုံးစောင့်ကြိုးစားရပါတယ်လို့အဲအကြောင်းမလို့အားပေးကြပါအောင်